ကိုယ်ရှင်နဲ့နှလုံးထဲမှာဆူတောင်းပြေဖို့အတွက်အရေးချင်း၅ရပ်ရှိတယ်အဲ့ဒီအရေးချင်း၅ရပ်ကဘာလို့ဆိုတတ္ထာဆိုတာရှိရမယ်ကောင်းတဲ့လောဘမှာစိတ်ဝင်စားမှုမြတ်စွာဘုရားရဲ့အတိညာဉ်ကိုယုံကြည်လက်ခံမှုကံတရားရဲ့ကံနဲ့ကံတရားရဲ့အကျိုးကိုလက်ခံမှုယုံကြည်မှုဆိုတာဒီဟာဒီအရေးချင်းကနံပါတ် 1 အဲ့ဒီချင်းရှိပြီးတဲ့အခါမှာကိုချင်းတီလာထိနေစောစောမှုကတီလာကဒုတိယအရေးချင်းတရားရှိရမယ်တီလာရှိရမယ်ကိုယ်မှာတီလာမရှိဘဲနဲ့သွားဆုတောင်းနေများနိုင်ဘူးဒါတရားမရှိဘဲနဲ့ဆုတောင်းလည်းမရဘူးနော်အလကားတော့တောင်းနေရမှာပဲအရာမအလကားမရဘူးဆိုတာထင်ရှားတုတ္တအခုလိုတရားဝေကြီးလုပ်ပြီးတရားနာတယ်ဟာအတွက်လေတုတ္တဆို ဟောဒုဒ္ဒဖြစ်ဖို့အားထောက်အကြောင်းအရာတွေကိုသိရှိနားလည်ဖို့ရတယ်တရားဟောလိုက်လို့သဘောပေါက်နားလည်သွားတာတသက်တာမကဘူးတသံတရားလုံးတည်းတမ်းလို့ရှိတယ်ရှင်သာရိပုတ္တရာလို့ဉာဏ်ပညာထွက်တဲ့ပုဂ္ဂိုလ်တော်မှပဲတရားမနာရလို့ရှိရင်လမ်းကြောင်းမပြောက်ဘူးတရားနာရမှလမ်းကြောင်းမဟုတ်ရောက်တယ်နှုတ်ဆိုလမ်းပြောက်နေတတ်တယ်နော် လမ်းပေါ်မှာလမ်းပြောင်းနေတတ်တယ်အဲ့ဒါလို့မဖြစ်အောင်တုတ္တဆိုတာရှိရတယ်တရားနာရတယ်တရားစာဟုတ်ဒီဖတ်ရှုရတယ်တကြွနားလဲတဲ့ပုဂ္ဂိုလ်တွေနဲ့တွေ့တဲ့အခါမှာမေးမြန်းလျှောက်ထားပြီးကုသိုလ်ဆိုတာဘယ်ဟာပါလဲဘယ်လိုလုပ်ရင်ကုသိုလ်ရတယ်လဲအကုသိုလ်ဆိုတာဘာတွေခေါ်တယ်လဲအဲ့ဒီအကုသိုလ်တွေကိုဘယ်လိုရှောင်ရှားရတယ်လဲကုသိုလ်ရဲ့အကျိုးကဘာတွေလဲအကုသိုလ်ရဲ့အက
မိကုန်နေမေးရမှာဖြစ်တယ်ပေါ့အဲ့လိုမေးမြန်းပြီးတော့မင်္ဂနဲ့လမ်းကြောင်းကရှောက်မှတုတ်တမှုဆိုရနိုင်တယ်လို့ဆိုပြနိုင်ဘူးတရားကိုတုတ္တဆိုတဲ့အရေးချင်းဟာလေတုတ္တမတ္တမို့ရှိတုတ္တမရှိဘူးဆိုရင်လူတွေကဘာဖြစ်လဲဟိုလူပြောဟုံုံတို့ဒီလူပြောဟုံုံတို့အများပြောတာဒီသူများစကားပေါ်မှာယုံကြည်ပြီးတော့ကိုယ်ပိုင်ဆုံးဖြတ်နိုင်စွာမရှိကြဘူးနော်ကိုယ်ပိုင်ဆုံးဖြတ်နိုင်စွာမရှိကြဘူးသူများစကားလေးနဲ့တင်လမ်းဆုံးနေတာပရပတိလို့ခေါ်တယ်သူများကိုယုံကြည်တာသူများစကားပေါ်မှာယုံကြည်ပြီးတော့ဟုတ်လိမ့်လို့လို့နဲ့ဘာသာတရားတွေကိုယ်ပဲနေကြတယ်ကိုယ်ကိုယ်တိုင်ဘာတစ်ခုမှဒီသိရှိနားလည်ခြင်းမရှိဘဲနဲ့ယုံကြည်မှုတသက်နဲ့ဘာသာတရားတွေကိုယ်ပဲနေကြမှားယွင်းသွားပြီဆိုရင်နိဗ္ဗာန်မှာတော့ကိုယ်ပဲနော်ဒါဒီမဖြစ်မိမိမှုဆိုရင်မှားသွားလို့ခံရရင်ကိုယ်ပဲခံသူများမခံဘူးအဲ့ဒါကြောင့်မင်္ဂနဲ့လမ်းကြောင်းကိုသိရှိနားလည်ဖို့တုတ္တဆိုတဲ့အရေးချင်းကဘယ်မှာအရေးကြီးလဲလုံးတဲ့နာနဲ့မလုံးတဲ့နာခွဲခြားသိဖို့မတမ်းအရေးကြီးတယ်ကိုလုံနေတဲ့လမ်းဟာမှန်သလားမှားသလားသိဖို့မတမ်းခရင်နေသိအောင်စ조사ရမယ်တုတ္တရှိရမယ်တရားရှိရမယ်သီလရှိရမယ်တုတ္တရှိရမယ်ပြီးတဲ့အခါဘာရှိရမလဲလို့ဆိုရင်လူတိုင်းလူတိုင်းအနေနဲ့ကပစ္စည်းဥစ္စာရှားကြတယ်ဖွေးကြတယ်ရှားဖွေးထားတဲ့ပစ္စည်းဥစ္စာတွေဘာလို့ရလဲကိုယ်ကသုံးမယ်ဆိုတဲ့တိမ့်ထားပြီးမသုံးရမဆွဲရတိမ့်ထားမယ်ဆိုလို့ရှိရင်လူဆိုတာတနေ့ကြလို့ရှိရင်ဘဝတစ်ခုဆုံးသက်သွားဆုံးသက်သွားလို့ရှိရင်ဒီပစ္စည်းတွေအတူတိုင်းထားရရဆရာတို့ကုန်သိစိတ်ဆိုင်ဥစ္စာဆိုတာမျက်စိလေးနှလုံးမှာမိတ်ခင်လေးတင်မယ်မိတ်လိုက်တာနဲ့တပြိုင်နဲ့ထားခဲ့ရတာမဟုတ်လားဘာများယူသွားလို့ရလဲကရောကတောင်နိုင်ယူလိုက်အောင်မခုဒီကိမှာကရောကတောင်မရတော့ပါဘူးထွားချက်နော်အဲ့တော့ဘာမှပါမှာမဟုတ်ကိုပိုင်တာလည်းတစ်ခါမှမရှိတော့အဲ့အချိန်မှာလက်ကြည့်ပလာပဲဘာတစ်ခါမှမရှိအဲ့တော့ရှားပွေထမ်းတဲ့ပစ္စည်းကိုစနစ်တကျတုံးချနှမျောတွန့်တုံမနေဘဲနဲ့ပုံကရင်သုံးဆွဲမယ်ကိုမိဘတွေချမ်းသာအောင်ထားမယ်ကိုမိသားစုချမ်းသာအောင်ထားမယ်မိတ်ဆွေတွေတအားသမျှကူညီဆွမ်းဆောင်ပေးတယ်ဒါနာကောင်းမှုလုပ်တယ်ဆိုတာ
ရှာရှိလာတဲ့ပစ္စည်းဥစ္စာအဲ့ဒီနည်းနဲ့အသုံးချအဲ့ဒီနည်းနဲ့အသုံးမချဘဲနဲ့ပစ္စည်းဥစ္စာတွေတပုံကြီးရှာပြီးထားရလို့ရှိရင်ဒီပစ္စည်းကိုဆွဲပြီးတော့တရေဖြစ်နိုင်နေတယ်နော်နောက်ပါကြောင့်သိလို့ရှိရင်ပြည်တော်ဘွားရောက်တာတဆိတ်တရေဖြစ်တတ်နေတယ်အဲ့ဒါကြောင့်ပစ္စည်းဆိုတာဆွဲလမ်းမှုလည်းမဟုတ်ဘူးဒါကြောင့်ပစ္စည်းရှာဝေပြီးတဲ့အခါမှာထိုက်တင်လည်းရောက် ထာနာကောင်းမှုလို့ချာမလုပ်ခဲ့မနေရဘူးအဲ့ဒါကိုစာခါလို့ခေါ်တယ်နော်ကိုရှာထားတဲ့ပစ္စည်းကအကုန်လုံးလူခိုင်းတာမဟုတ်ဘူးအကုန်လုံးလူရမယ်လို့ကိုမိသားစုပေးရတယ်စာခါပဲကိုအိမ်လာတဲ့ဧည့်သည်ကိုကျွေးရတယ်စာခါပဲနော်အလုံးဟာဘုရားတန်ခိုးဖြစ်တော့ အဲ့ဒီမိုးသားလင်းရောက်ပြီးဆိုရင်တန်ခါးရီဆွမ်းကြွာလာတယ်ဆိုရဲမန္တိမြို့သူမြို့သားတွေအစံလာရဆွမ်းလောင်းရတစုံတယောက်မှကိုယ်အိမ်မှာချက်ထားတာတဲ့ကိုစားတဲ့ထဲကခွဲပြီးတစုံနဲ့လောင်းလိုက်လောင်းလိုက်နှစုံနဲ့လောင်းလိုက်လောင်းစာခဆိုရဲကုသိုလ်ကောင်းမှုနေစဉ်ရနေကြမှာဖြစ်တယ် ဒီတဲ့မှာကိုစားတဲ့ထဲကနေဖះဆွမ်းတော့ကတ်တယ်ကိုသုံးမဲ့ငွေချေးတဲ့ကနေပြီးဖះပန်းလွှာရအောင်လို့စီမီးတို့ရေချမ်းတို့လှူတန်းတယ်ဒါတွေကတဏ္ဍာကောင်းမှုတွေချူအဲ့ဒီတဏ္ဍာကောင်းမှုဟာအေးပါတယ်ထာဝရစာခါလို့ခေါ်တယ်အခုလို့ကထိန်ဝဲကြီးဆင်ွဲတဲ့အခါမှာကထိန်ကြီးဆိုပြီးတော့ စေတနာသရာအားရစွာစုပေါင်းပြီးကထိန်ခင်းကြတဲ့အခါကုသိုလ်ထဲဝင်ရတယ်ဒါလည်းဌာနကောင်းဘူးအဲ့လိုဌာနကောင်းမှုဖြူဖြူသမျှနဲ့ဟာစာခါလို့ခေါ်တယ်အဲ့ဒီစာခါဆိုရက်တရားဟာလည်းပဲစုတောင်းပြဝဖို့အတွက်အရေးပါတဲ့တရားတစ်ခုဖြစ်တယ်တဏ္ဍာယေတိလာယေသုတာယေစာခါယေ လေးခုရှိပါနော်နောက်ဆုံးတစ်ခုကပညာလို့ခေါ်တယ်ပညာဆိုတာကိုယ်ကိုယ်ပြပြပိုင်ပိုင်ခြားခြားကြာကြာနာနာသိတာပညာလို့ခေါ်တယ်အဲ့ဒီပညာဟာဘယ်လိုမျိုးရှိတယ်ဆိုရင်အခြေခံအားဖြင့်ပြောမယ်ဆိုရင်ကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်ကိုယ့်ရဲ့နေနှလုံးနေ စိတ်ထဲမှာဖြစ်သွားပြီးတဲ့အခါမှာပြောလိုက်ဆိုလိုက်လှုပ်လိုက်ကန်လိုက်ဆိုတဲ့မနောကံဟူစီကံကာယကံဆိုတဲ့ကံတရားတွေဟာကိုယ်နဲ့သာသက်ဆိုင်တယ်လို့လက်ခံဒီကံတရားတွေဟာတနေ့ကျအကျိုးပေးမှာတပင်တပင်ဟာပွင့်ပြီးရင်အသီးတွေပြီးတယ်မဟုတ်လားအဲ့ဒီအသီးထဲမှာဘာပါလာတော့ဆိုအစိတ်ပါလား အဲ့ဒီအစိတ်ထဲမှာအပင်ပေါက်နိုင်တဲ့တတိလေးတွေပါမလားဟုတ်လားပါပါပါအဲ့ဒါလိုပဲလူတွေရဲ့ရင်ထဲနှလုံးထဲမှာနေစဉ်လှုပ်ရှားပြောဆိုလှုပ်ကိုင်းနေတဲ့အထက်ကံဆိုတဲ့မျိုးစိတ်လေးတွေဖြစ်နေတယ်။ကိုယ်အတိတ်မတိတ်ဖြစ်နေမှာပဲကြားလား။လူတရားအမြင်ကလို့ဆဲလိုက်ရင်လည်းဖြစ်သွားပြန်။ဆဲတာဖေးဆိုကဆဲဆဲတရားဆဲဆဲဆဲပြီးဆိုရင်ဒေါသနဲ့ဆဲတာ ဖြစ်တော်မူကံကနော်သူရဲ့ပစ္စည်းကိုကြည့်ပြီးတော့မျက်မှောင်ကျရဲဒီပစ္စည်းနဲ့ရရင်ကောင်းမှာပဲလို့တွေးလိုက်ကံဖြစ်တယ်ဗျာကောင်းတာလို့လဲကောင်းတာမဖြစ်ပါဘူးမကောင်းတာလို့လဲမကောင်းတာမဖြစ်ပါဘူးမကောင်းတာလို့ပြီးချမ်းသာနေတဲ့လူတွေအများကြီးပဲကောင်းတာလို့ပြီးဆင်းရဲနေတဲ့လူတွေအများကြီးပဲဆိုကံကိုကြီးမယုံကြည်တဲ့အတွေးအမြင်ကိုယ့်ရဲ့ထဲမှာပေါ်လာရင်ကံဖြစ်တယ်ဗျာ အဲ့ဒီကံနေဟာမျိုးစိနဲ့အနာထံတူတယ်မျိုးစိဆိုတာသူ့ဘာသူနေရင်အပင်ပေါက်ကလားပေါက်ပါဗျာညီနဲ့ညီနဲ့တွေ့ပြီဆိုရင်တော့ပေါက်လိုက်မယ်အကျဉ်းထုတ်တူရဲ့ကံဆိုတာလည်းညီနဲ့ညီနဲ့ဆိုတာလို့ဘဝနဲ့ဆုံစည်းပြီဆိုတဲ့အခါမှာတော့ပေါက်လိုက်မယ်တော့ဥဆောင်လာတဲ့ကံကအနည်းဆုံးပြိတ္တာပွားကိုပုတ်ပေးတယ် ဒေါသဥဆောင်လာတဲ့ကံဆိုလို့ရှိရင်ငရဲကိုပို့ပေးလိုက်တယ်။မောဟဥဆောင်လာတဲ့ကံဆိုရင်တိရိစ္ဆာန်ပုံကိုပို့ပေးလိုက်တယ်။ဟောအကုသို့ကံနဲ့
ye ye yo yo เสียนาตราเนี่ยถัดตามโลอาโลภะဆိုတယ်လောဘကိုဖယ်ရှားပြစ်နိုင်တဲ့အာလောဘဆိုတယ်တရားကြောင့်လူမှုတမ်းမှုတွေပြုတယ်ဆိုတဲ့ကုသိုလ်ကလူဘုံတမ်းဘုံပို့ပြီးတော့ကြွယ်ဝချမ်းသာတဲ့ဘဝကိုဖန်တီးပေးလိုက်တယ်ဒီနေ့မှလည်းမြို့မှာလည်းချမ်းသာတဲ့လူတွေရှိတာဆင်းရဲတဲ့လူတွေရှိတာလူတူတူချင်းဖြစ်ပါရဲ့တန်းတယ်ဘာဖြစ်လို့ချမ်းသာတဲ့လူကချမ်းသာဆင်းရဲတဲ့လူကဆင်းရဲနေရတာလဲဆိုတော့
ကျင်းလို့လောက်ကမစားလို့ဆင်းရဲတယ်လို့ထင်တာမဟုတ်ဘူးเนาะအဲ့ဒါအကြောင်းတစ်ခုတည်းတယ်မဟုတ်ဘူးမွေးကလေးကစားကြတော့စရာမရှိတဲ့အိမ်ကိုသွားမွေးတဲ့လူမရှိဘူးလားရှိလို့အနည်းတောင်မရှိဘူးလို့ကြားဘူးလေเนาะအဲ့တချို့ကြတော့ဘာမှမလုပ်ရဘဲနဲ့ချမ်းသာတဲ့အိမ်တိုင်နဲ့ကားနဲ့ ဝေကြီးတဲ့နာကျော်ဟာချမ်းသာတဲ့အိမ်မွေးတဲ့လူတွေရောရှိလားရှိပါရဲ့ဟောအဲ့ဒီလူတွေကြတော့ဘာမှမလုပ်ရသေးဘဲနဲ့ချမ်းသာနေတာပဲလေဘာမှမလုပ်ရသေးဘဲနဲ့လဲဆင်းရတာပဲဘာမှမလုပ်ရဘဲနဲ့လဲချမ်းသာတာအဲ့ဒါဆိုတော့နောက်ွယ်ကတခုရှိနေတယ်ဆိုတော့သိကြတယ်တခြားဘာသာဝင်တွေကတော့ဖြေထုတ်လိုက်မယ်ဖျားသခင်ရဲ့အလိုတော်ကြတယ်ဖျားကဖန်တီးတယ်လို့ဆိုလို့ရှိရင် ဖျားဆိုတဲ့ပုဂ္ဂိုလ်ဟာကရုဏာရှိတဲ့ပုဂ္ဂိုလ်ဖြစ်ရင်အလုံးချမ်းသာအောင်မဖန်ဆင်းမိဘူးလားမဖန်ဆင်းပါဘူးဘာလို့တရားကိုယ်တော်ဆင်းရဲတရားကိုယ်တော်ချမ်းသာဆိုတော့မင်းကြီးမမြပဲလှုပ်လိုက်မယ်ဖျားကဖျားဆိုတဲ့ပုဂ္ဂိုလ်ဟာအလုံးပေါ်မှာတရားဝါတွေကိုရင်ဝယ်သားခဲ့လို့တနာတဲ့ကရုဏာတရားရှိတယ်ဆိုရင်ဆင်းရဲကြည့်ရပါဘူး ဒါပေမဲ့လူလောကမှာဆင်းရဲသူနဲ့ချမ်းသာသူဘယ်သူကများတယ်လို့ထင်နော်ဆင်းရဲတဲ့လူပဲအဲ့ဒါဘုရားသခင်ရဲ့အပြစ်ပဲဒီတိုင်းဆိုရင်နော်။ဘာဖြစ်လို့ဆင်းရဲသားတွေကိုအများကြီးဖန်ဆင်းရတယ်လဲ။ချမ်းသာတဲ့ပုဂ္ဂိုလ်တွေပဲဖန်ဆင်းနေတာပေါ့ဖန်ဆင်းတာကိုယုံကြည်တဲ့ပုဂ္ဂိုလ်တွေတိုင်းဒါစဉ်းစားကြည့်ဖို့ပြောတာနော်။အေးအဲ့တော့စဉ်းစားကြည့်မယ်ဆိုရင် ချမ်းသာတဲ့လူကတော့ဘုရားသခင်ရဲ့ကျေးဇူးဆိုပြီးတော့ချီးမွမ်းကြမှာဆင်းရဲတဲ့လူတွေကတိတ်တိတ်ကုန်ကြိတ်ဆဲနေဘူးလားမလို့ကြတော့ဆင်းရဲမွဲတရားဖန်ဆင်းတယ်သူတို့ကြတော့ချမ်းသာအောင်ဖန်ဆင်းနေဆိုပြီးမနာလို့ဝန်သူစိတ်တွေဖြစ်မနေဘူးလားအဲ့ဒါလို့တကယ်ဖန်ဆင်းတာဟုတ်မဟုတ်ကိုစဉ်းစားကြည့်ပါဦးအဲ့တော့ ဘုရားတရားတော်ရပြောမယ်ဆိုလို့ရှင်ဖန်ဆင်းသူဆိုတာမရှိဘူးကိုလိုခဲ့တဲ့ကံတရားအတိုင်းဖြစ်ကြတယ်ဆိုသူစေအောင်မလို့ဘွယ်တဲ့လူကလူစေမကိုယ့်ကိုပြန်ဆဲဖို့ပဲရှိတယ်နော်ကိုလိုခဲ့လို့ဘွယ်တာလေချမ်းသာတဲ့လူကလူကျေးဇူးတင်မလို့ကိုယ့်ကိုပဲကျေးဇူးတင်ရတော့မှာပဲဘာလို့တော့ကိုလိုခဲ့တာအားလုံးကဘယ်လိုမှပြုတ်မိမိမဟုတ်ဘူးကိုလိုခဲ့ကြတာ အဲ့ဒါကြောင့်မလို့ကျေးဇူးတင်ကြရမယ်ရှာတွေးပါမို့အပြစ်ပြောကြရမယ်ရှာတွေးပါမို့ဘူးလို့ဆိုအဲ့တော့လောကမှာဒီပုံစံနဲ့နေအဲ့တော့ကံကံကြီးကျိုးသိရှိနားလဲတယ်ဆိုတာဒါပညာလို့ခေါ်တယ်အဲ့ဒီပညာဟာအရေးပါပဲပညာဖြစ်တယ်ဆုတောင်းပြည့်ကျင်တယ်ဆိုလို့ရှိရင်ကတော့တတ္တာတိလသုဒ္ဓစာကပညာ ဒီတရားငါမျိုးကိုယ်ရင်နေမှာပြည့်အောင်ကျိုးစားအဲ့ဒါကျိုးစားလို့ရှင်ဘယ်ဖရာဘီဆူတောင်းဆူတောင်းဖရာမန္တရာဆူတောင်းပြည့်ကြည့်ပဲခွဲတော်ဆူတောင်းပြည့်လို့တတ်မှဆူတောင်းပြည့်မဟုတ်ဘူးဟုတ်ကဲ့လားဘယ်ဖရာပဲစတူတူပဲအေးဒါကြောင့်ကိုယ်ရင်နေနှလုံးထဲကဒီတရားတွေမရှိဘဲနဲ့ဆူတောင်းရင်တော့ပြည့်မှာမဟုတ်ဘူးဒီတရားတွေရှိပြီဆိုရင်ပြည့်မှာ